မင်္ဂလာပါဗျာကျွန်တော်တို့ဒီဆက်လိုက်ကြရအောင်ပေါ့နော်ကျွန်တော်တို့ရှေ့မှာတော့ငါကျွန်တော်တို့ဒီ listener တွေပေါ့နော် attribute listener တွေကိုကျွန်တော်သုံးတယ်ပြီး life cycle listener တွေကိုသုံးတယ်ပေါ့နော်အဒီတစ်ခေါက်ကတော့ဒါမထူးကျွန်တော် product တွေထွက်နေပြီဆိုတော့ဟိုဒီ scope တွေကိုသေချာသုံးတဲ့နမူနာတွေတစ်ခုလောက်ရေးကြအောင်ကျွန်တော်ဈေးရောင်းလို့ရတဲ့နမူနာပေါ့နော်product ကြီးဆိုတော့ကျွန်တော် etiquette တွေလုပ်လို့ရတယ်ဆိုတော့ session scope တွေသုံးလို့ရမယ်ပေါ့နော်အဲ့တော့ we say လို့လိုက်တယ်ကျွန်တော် application scope တွေစထည့်ထားလို့ရတယ်ပေါ့နော်scope တွေသုံးတဲ့နမူနာလေးကိုကျွန်တော်ထပ်ပြီးရေးကြည့်ကြအောင်ဗျ listener တော့ပါမှာပေါ့လေတခြားနေရာတွေမှာ session scope ရဲ့ listener လေးတွေပါမှာပေါ့အခုဈေးရောင်းလို့ရအောင်ကျွန်တော် etiquette ကြောင့်လုပ်ကြည့်အောင် UI ကနေစပြင်အောင်ဗျ JSP တွေမှာပေါ့နော်โอเคဒီ table ကိုကျွန်တော်နည်းနည်း width ကိုများသွားအောင်ကျွန်တော် width ကိုထည့်လိုက်အောင်ဗျ style ဆိုပြီးတော့မှ CSS style လေးနည်းနည်းထည့်ကြည့်အောင်ကျွန်တော် CSS ဆိုတော့လောကမသုံးသေးပါဘူးပေါ့နော်ကျွန်တော်နည်းနည်းလေးပဲ width လေးပဲကျွန်တော် 90% တော့ပေးကြည့်လိုက်အောင် width ကို 90% တော့ပေးလိုက်ရအောင်ဒါကြီးရန်ကတ်နေလို့ပေါ့နော်ကျွန်တော်ဒီမှာ off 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 okay จะ THT ဖြစ်နေတော့စက်တာတွေဖြစ်နေတယ်ကွာကျွန်တော်တို့ထားလိုက်ပါကွာထားလိုက်ပါ90%ဆောင်မလုပ်လို့ပဲနေကျွန်တော် 60% လောက်လုပ်ရအောင်ရင်ကွာဝါးသိကြည့်မကောင်းโอเคဒီကောင်လေး TT လုပ်လိုက်ပါဗျာ TT ပဲလုပ်ပြီးတော့မှ TT ပဲ TT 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 OGH ဆိုလို့ရှိရင်ဟိုဖြစ်နေတော့နော် center ဖြစ်နေတော့ကျွန်တော် char css အများကြီးမလုပ်ချင်ဘူးမလုပ်ချင်သေးဘူးဆိုတော့ TT ဆိုပြီးသွားလိုက်အောင် CSS ကျွန်တော် JSP လုပ်ပြီးကျွန်တော်လာမှာပါဗောနော် JSP လုပ်လို့ရှိရင်ကျွန်တော် CSS ကိုစပြီးလေ့လာမယ်ပြီးရင်ကျွန်တော်ဆက်ပြီးတော့မှဟိုလေ့လာမယ်ဗောနော်အဲနောက်တစ်ခုကျွန်တော်တို့ဒီမှာ add to cart ဆက်ထည့်မယ် DD ဆိုပြီးတော့မှ ADD ဆိုပြီး add okay ဒီအောက်မှာ DD တစ်ခုထပ်ထည့်မယ်ဗောနော်ကျွန်တော်တို့ဒါပါလဲဆိုတော့ DD တစ်ခုထပ်ထည့်အဲဒီထဲမှာ add to cart ကို link ထည့်မယ် A ဆိုပြီးတော့မှ add to cart ပေါ့နော် add to cart ဆိုပြီးတော့မှာထားရပြီ sublet အနေနဲ့ကျွန်တော်တို့ edge cut add ဆို cut add sublet cut ရကိုကျွန်တော် add လုပ်မယ်ဆိုတော့ပုံစံမျိုးနဲ့ကျွန်တော်တို့လုပ်လိုက်ရပါတော့အဲတောင်းကျွန်တော်တို့ပြန်ကြည့်မယ်ဆိုရင် add to cart ဆိုတော့ဒီ link ထွက်လာတယ်ပေါ့နော်ဒီအောက်မှာ url က add cut add ဆိုပြီးပေါ်နေတယ်ပေါ့ဒါပေမဲ့ဗျာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင် cut add ပေါ့နော်ဘယ် product ကိုထည့်မလဲဆိုကျွန်တော်တို့မသိဘူးဖြစ်နေ sublet ဟိုဒီ cut add ဆိုတဲ့ sublet ကိုကျွန်တော်ရေးရမှာ sublet ထဲကိုကျွန်တော် information ဒီ UI ကနေပေးရမှာဘယ် product ကိုထည့်လိုက်တာလဲဆိုတာကိုကျွန်တော်သိဖို့လိုတယ်အဲ့တော့ကျွန်တော် product ID ပေးလို့ရှင် product ကိုကျွန်တော်သိတာဖြစ်တဲ့အတွက်အဲ product ID ကိုပေးလိုက်ရအောင်ဘောနော် parameter အနေနဲ့ကျွန်တော်ဒီမှာ ID မြညာချင်းဆိုပြီးတော့မှာဟို product ဆို PRODUCT product ဆိုမြညာချင်းဆိုကျွန်တော်ပေးလိုက်ဒီထဲမှာလည်းကျွန်တော်ကပါလို့ရတယ်ဆိုတော့ဟိုဒီထဲမှာကျွန်တော်တို့ကမထည့်လို့ရတယ်ဆိုကျွန်တော်တို့ JSP ရဲ့ expression ဆိုတော့ expression လေးသုံးလို့ရတယ် get id get id ဆိုကျွန်တော်ပြလိုက် save လိုက်အောင်အဲဒါဆိုရင်ကျွန်တော်တို့သူ့ကိုကျွန်တော်တို့ reload လုပ်ကြည့်မယ်ဆိုရင်ကျွန်တော်သူ့ကြည့်မယ်ဆိုလို့ရှိရင် okay get add ဆိုရဲနောက်က product ဆိုရဲဒီ query param ဆိုကျွန်တော်ထည့်ပြလိုက်သူ့လိုလိုဖို့တဲ့ subject ရေးရအောင်ပေါ့နော်အဲဒါကတော့ကျွန်တော် product list ကိုကျွန်တော်တို့ဒီ product list နဲ့ etiquette ကိုကျွန်တော်လုပ်ချင်လို့ကျွန်တော်ရေးရဖြစ်တယ်ပေါ့နော် okay etiquette ကိုကျွန်တော်တော့ကြည့်အောင်တော့ဒါ UI ကိုကျွန်တော်ပြင်လိုက်တာပေါ့နော်ဆိုတော့ subject ကိုရေးရအောင်ဗျာ subject ကကျွန်တော် controller ပေါ့ controller ကို subject အနေမှာ subject ကို controller အနေမှာထားပြီးသုံးသွားမယ်ပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဟို shopping cart subject shopping cart ကိုလုပ်လို့ပြနိုင်တဲ့ sublet ဆိုပြီးကျွန်တော်ဒီမှာယူလိုက်မှာပေါ့နော် sublet sublet ဖြစ်အောင်ဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဟို extend ကျွန်တော်ဘာလဲဆိုတော့ http sublet ကိုကျွန်တော် extend လုပ်မယ်ပြီးရင် web sublet ကိုကျွန်တော်ကြည့်မယ်ပေါ့အဲဒီထဲမှာတော့ကျွန်တော်ဒီ url က c ဟို slash ကနေစပါမယ်နော် cart@cart@ ဟုတ်ရလားအကတ်ပြင်းကတ်ပြင်း CRT ဖြစ်ရမှာနော် CRT cut at
ပြည်ပြီးတော့ CRT cut edge cut ချက်ကိုကျွန်တော်ထည့်မယ်ပေါ့နော်ဆိုတဲ့ပုံစံဖြစ်မယ်ပေါ့ဒါဆိုရင်ကျွန်တော်ပြန်ပြီးကြည့်အောင်ဗျာ cut edge okay cut edge အဲ့ဒါဒီ cut edge နဲ့ခေါ်လိုက်တဲ့အခါမှာ shopping cut sublet ကိုသွားပြီးခေါ်လိုက်ပြီခေါ်လိုက်ကျွန်တော် link နဲ့သွားတာဖြစ်တဲ့အတွက်ဘာလုပ်ရမလဲဆိုတော့ကျွန်တော် duplicate မှာကျွန်တော်ကသုံးရမယ် duplicate shopping cart မှာပြကျွန်တော်တခြားအရှင်တွေလည်းရှိနိုင်တယ် shopping cart မှာဟို list ပေါ့ list ကြတာအဲနောက်ပြီးတော့မှဟို list attribute တွေ list ကိုပြရဲဆိုတာကျွန်တော်လုပ်နိုင်တာပေါ့နော်အဲနောက်ပြီးတော့မှ check out လုပ်တာရှိတယ်ပေါ့နော် shopping cart မှာ check out လုပ်လို့ရှိ clear လုပ်လို့ရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ဒါဆိုရင်ဒါကိုကျွန်တော် URL ကိုကျွန်တော်ရေးလိုက်အောင်ဗျာ URL ကိုကျွန်တော်တခုချက်မကသုံးနေနေဆိုရင်ကျွန်တော်ဒီညမှာအဲ array ကိုသုံးရတယ် slash ကနေလို့စအောင် cart cut add ပေါ့နော် now not you are ကဘာလဲဆိုတော့အဲ not you are ကကျွန်တော် cut check cut show ပေါ့နော် okay cut နဲ့စာလာပြီအောင်နောက်တစ်ခုကဘာလဲဆိုတော့အဲ cutclear okay ဒီ method ကြီးကျွန်တော်တို့ ဒီကြားကြီးကျွန်တော်တို့လုပ်လို့ရတယ် cut ကိုကျွန်တော်တို့ပြတာဆိုတော့ကြည့်လို့ရတယ် cut ကို clear လုပ်လို့ရတယ်နောက်ပြီးတော့မှ cut ချက်ကိုကျွန်တော်တို့ကဒီတိုင်းထည့်လို့ရတယ်ဒီတိုင်းထည့်လို့ရတယ်ဟုတ်နော်အဲ cut လုပ်လို့ရတယ်ဒီကြားကြီးရောဒါကြီးကျွန်တော်တို့ဒီလိုမျိုးရှူရတယ်ရောက်လာမှာဟုတ်နော်ဆိုတော့ကျွန်တော်တို့ဒီမှာဟိုဟာတခုရေးကြည့်အောင်ဟုတ်နော်ကျွန်တော်တို့ဒီမှာ duplicate method မှာကျွန်တော်တို့ကဘာလဲဆို duplicate မှာကျွန်တော် URL ပုံမှန်မူတည်ပြီးတော့မှကျွန်တော်ဒီ subnet ထဲကိုရောက်လာနိုင်တဲ့ URL ကအလုံးပေါင်း၃ခုရှိတော့ cut add cut show cut clear ဟုတ်ပြီဒီနေ့မှာကျွန်တော်စဉ်းစားကြည့်မယ်ဆိုဒီ cut ဒီ URL ရဲ့ action လေးပေါ့ဗျာဒီ action လေးပုံမှန်မူတည်ပြီးတော့မှကျွန်တော်တို့အလုပ်လုပ်တာကိုခွဲပြခြင်း switch လုပ်မယ်switch လုပ်မယ်ပေါ့နော်request ဆေးရနေပြီးတော့မှကျွန်တော်ဘာယူနိုင်လဲဆိုလို့ရှိရင်သူ့ရဲ့ action က request ဆေးရနေပြီးတော့မှ get sublet path sublet ရဲ့ path ပန်းကြောင်းကိုကျွန်တော်ယူလိုက်လို့ရတယ်ဗျဒီ sublet ကို request ရောက်လာတဲ့ပန်းကြောင်းဘယ်ဟာလဲပေါ့ case မှာကျွန်တော်ကဒါဆိုလို့ရှိရင်အဲ cart cut add ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ကဒီမှာ br break ပေါ့နော်အဲပြီးတော့မှ case cut show ဖြစ်တယ်ဆိုလို့ရှိရင် break ပါအဲနောက်ပြီးတော့မှ cs case cart cut clear ဖြစ်တယ်ဆိုရင်ကျွန်တော်တို့က break ဒီလိုမျိုးကျွန်တော်တို့ sublet ရဲ့ path သူ့ရဲ့ action ဘာမှမကြည့်ပြီးတော့မှကျွန်တော်အလုပ်တွေခွဲထားလိုက်တာ cut add okay cut add ဖြစ်တယ်ဆိုရင်ကျွန်တော်ကဒါဆိုရင်မလုပ်ဘူးဒီမှာ method ခွဲရေးလိုက်ရတော့ရပါပြီကျွန်တော်ပြီးမှရှုပ်လိုက် method ခွဲရေးလိုက်ပြီဟုတ်လား method ခွဲရေးလိုက်တော့ပါဗျာ okay ဒီမှာကျွန်တော်နောက်ထပ် method တစ်ခုကျွန်တော်ရေးလိုက်မယ်ဗျာ private void add to cut ဒီနားမှာဗျာဒီ method ကတော့ to-do ပဲဖြစ်မှာပဲဒီ method signature ဟုတ်လား signature to-do ပဲဖြစ်မှာဆိုတော့ကျွန်တော် copy ကူးချလိုက်မယ်ဗျာ copy ကူးချလိုက်ပြီးတော့ဟို http sublet request လောက်ရတာလည်းတူတူပဲ http sublet response ဟိုကျွာရတယ်တူတူပဲအဲ exception ထွက်လာတယ်တူတူပဲဆိုတော့ကျွန်တော်ဒီ parameter ကို share နဲ့ကူးလိုက်ရော duplicate method နဲ့ကူးလိုက်ရပြီးတော့မှ cut add ဆိုလို့ရှိရင် add to cut ဆိုပြီးကျွန်တော် request and response ကိုပေးပြီးခေါ်ခိုင်းရတယ် cut add နဲ့လာရင် add to cut ကိုလုပ်ပြီးပါဆိုကျွန်တော်ရေးလိုက်ရ okay add to cut လုပ်ပါအဲ့ဆိုဒီထဲမှာဘာလို့ product id ကိုကျွန်တော်တို့ယူရမှာလဲ get product product id ပေါ့ပြီးရင် get product model from application store ပြီးတော့မှကျွန်တော်တို့က find product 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 from model by id ကျွန်တော်ကောက်ရေးတယ်ဆိုဘာပြီးမလုပ်မလဲဘောနော်ဒါ comment တွေချရေးကြည့်ရခြင်းကကောက်ပါတယ်အရင်ဆုံး product id ယူမယ်ပြီးတော့မှ product model တွေကနေပြီး product ကိုပြန်ရှာ id ပဲစီတာဆို product ကိုရှာဖို့လို့လေ product ကိုရှာဖို့တည်းဘယ်သူကသုံးရမလဲဆိုတော့ product model ကိုသုံးရမယ်အဲ့တော့ product model က application scope ထဲမှာရှိတယ်အ
ဲ့တော့ application scope တဲ့ program product model ကိုယူမယ်ပြီးတော့မှအဲ့ဒီကနေ product ကိုကျွန်တော်ပြန်ရှာပြီးတော့မှကျွန်တော်တို့မလုပ်နဲ့ဆိုတော့ get cart from get shopping cart ပေါ့နော် shopping cart from session scope shopping cart from session scope ပေါ့နော် session scope ထဲကို session scope ထဲမှာ scope ထဲကနေပြီးတော့မှကျွန်တော်ကဟို shopping cart ကိုပြန်ယူရမရမယ် shopping cart ကျွန်တော်မရေးရသေးဘူးပေါ့နော်အဲမရေးရသေးဘူးဟိုကျွန်တော်ဆက်ရေးဖို့လိုသေးတယ်ပြီးတော့မှadd item add products to cart cart ထဲကိုကျွန်တော် products ကိုထည့်လိုက်ထည့်လိုက်ပေါ့နော်ပြီးရင်ကျွန်တော်တို့ကforward index gsp ဒီလောက်ဒီလောက်ရအောင်ဟုတ်ပြီဒါကျွန်တော်တို့တော့ဗာလဲဆိုတော့ဒီ add to cart ဆိုတာလုပ်လို့ရှိရင်လုပ်လို့ရှိရင်ကျွန်တော်လုပ်ရမယ့် step by step ကို comment နဲ့ကျွန်တော်တို့ method တစ်ခုကျွန်တော်ရေးလို့မယ်အလုပ်တစ်ခုရေးလို့မယ်ဆိုရင်ဘာလုပ်ချင်တာလဲလုပ်ချင်တာကိုကျွန်တော်တို့ကဟို step by step comment နဲ့ဘာလုပ်ရမလဲဆိုကိုကသိနေမှာကျွန်တော်ကုတ်ကြည့်တဲ့ခါမှာရေးလို့ရမယ် request ရမှာပါလာတာ product id ပါတယ် okay ဒါဆိုကျွန်တော်တို့ဒီညမှာ var str id request တွေရနေပြီးတော့မှကျွန်တော်တို့က data တွေယူလို့ရှိရင် get parameter နဲ့ယူအောင်ဟုတ်လားပေးလိုက်တဲ့ parameter သူတို့တွေ string တွေပဲဖြစ်နေကြကျွန်တော် type က string တွေပဲဖြစ်နေကျွန်တော်တို့ဘာနဲ့ပေးကြလဲဆို product ဆို name နဲ့ပေးကြ string တွေဖြစ် string တွေတကယ်ကြောင့် get parameter redundant တယ်ဘာလဲဆိုတော့ string ပဲဆို strings ပဲရအောင်နော်အဲ့ string စာတွေတစ်စင်းကျွန်တော်တို့ဒါထားထားလို့ကျွန်တော်ဒီထဲမှာဘာ set ယူအောင်မှာကကျွန်တော်ဘာလဲဆိုတော့ var POD CG product model မြန်မာချင်းပေါ့နော် products model ကျွန်တော် type casting လုပ်လိုက်ပြန် TUCG product model ပေါ့နော်သူကတော့ get ကျွန်တော် sublet context ရနေပြီးတော့မှာ sublet context ထဲမှာကျွန်တော်ထည့်ကြတာဖြစ်တဲ့အတွက် get attributes ဘာလို့ယူမှာလဲပေါ့ကျွန်တော်ဒီနေ့လေးမှာကျွန်တော်ယူမှာကပါလဲဆိုလို့ရှိရင်ဒါတော့နားဖြစ်စရာအကြောင်းရှိပေါ့product ဆိုရင်လည်းကျွန်တော်တို့ဒီရှေ့မှာ product လောက်တာမှာတော့ကျွန်တော်သုံးသွားတာကနာမည်က scope ထဲကိုထည့်သွားတာက product ဆိုတဲ့နာမည်နဲ့ attribute ထည့်လာဆိုတော့ဒါကိုကျွန်တော်တို့ပြင်ယူသုံးမယ် application scope ထဲမှာရှိနေတာဖြစ်တဲ့အတွက် application scope ထဲကိုကျွန်တော်လောက်တာနဲ့ထည့်ခဲ့တာဆိုတော့ကျွန်တော်တို့ site sublet ကျွန်တော် application တစ်ခုလုံးကနေ site တဲ့နေရာလေးဒီနာမည်နဲ့ကျွန်တော်ပြန်ခေါ်မယ်ဆိုရင်ဒီ product model ကိုပြန်ရတယ်ဒါနားဖြစ်စေတောင်းရှိနားဖြစ်နေတာအဲ့ဒါတက်နေလို့ဆိုတော့ဒီနေ့လေးမှာနားကိုကျွန်တော်တို့မရှောင်ရရတော့မရှောင်တာကောင်းတယ်ရှောင်လိုက်ဘာဖြစ်လဲဆိုတော့ဟို error တက်နေတယ်ကျွန်တော်မသိလိုက်ဖြစ်လိမ့်မယ်ဟုတ်လားမရှောင်ဘူးဒါနားလုံးဝမဖြစ်အောင်ဆိုတော့ကျွန်တော်သိနေတယ်ဟုတ်လား product တွေ online ရတယ် model တွေကနေပြီးတော့မှကျွန်တော်တို့ကဟို idea integer ပေါ့ဗျာ product model တွေမှာကျွန်တော်တို့ကဆိုကြပါစို့ပါရေးထားပြီးလဲဟုတ် private id မရှိဘူးဗျာမရှိတော့ရေးရမှာပေါ့နော်ရေးရမှာဆိုတော့ကျွန်တော်ဒီမှာ public ဆိုပြီးတော့မှ product product fine by id idea integer ဆိုတော့ကျွန်တော်ဒီမှာ int နဲ့ပဲကျွန်တော်ယူလိုက်မျိုးနောက်ဆုံးမှာတော့မတွေ့ရင် return နာလို့ပြန်ကျွန်တော်ဒါ lambda လည်းမတင်ရသေးဘူးဆိုတော့ကျွန်တော်ဒီမှာတော့ loop up ပြီးပဲကျွန်တော်သွားလိုက်အောင်ဟုတ်လား for product uct product b ဟုတ်လားlist ထဲဟာကို loop up ပြီးတော့မှာ if b product တစ်ခုရဲ့ get id ကသူပေးလိုက်တဲ့ id ပြလိုက်တဲ့ parameter id နဲ့တူတယ်ဆိုလို့ရှိရင်ကျွန်တော် return p ဒီ products object ကိုကျွန်တော် return ပြန်လိုက်မယ်ဒီကောင်ပါလဲဆို id ကိုပေးရင် product ကိုလိုချင်တယ်အဲ့တော့ရှင်းစင်မှာ product ဆို loop up တယ် loop up ပြီးတော့မှဒီ p ရဲ့ id product loop up နေတဲ့ id နဲ့ကျွန်တော်တို့ parameter နဲ့ method ကြီး argument set နဲ့ယူလာတဲ့ id နဲ့ကတူတယ်ဆိုရင်အဲ့ product ဆိုဆိုပြီးကျွန်တော် return ပြန်ပေးလိုက်တယ်ပေါ့နော်ဆိုတော့ shopping cart ထဲကိုကျွန်တော်ပြန်သွားလိုက်အောင်ကျွန်တော်ဒါဆို product model နဲ့ product ကိုရှာလို့ရပြီ POD UCT product product ဆိုတာဒီမှာကျွန်တော် shopping cart ကိုမရေးရသေးပါဘူး shopping cart ကိုမရေးရသေးဒါပြီးမှကျွန်တော် shopping cart ကိုဆက်သွားမှာပေါ့နော် shopping cart ကိုဆက်သွားမှာ add to cart ဒီပါလို့အောင်ပါဆိုတော့ okay okay ဒီကောင်ကတော့ဒါဆိုကျွန်တော် product model တွေကနေပြီးတော့မှ product model တွေကနေပြီးတော့မှကျွန်တော်စောစောရေးခဲ့တဲ့ fine by id ပေါ့နော်ဒါပေမဲ့ဒီနေ့မှာ integer လို့ယူနေတာဗျကျွန်တော်ရှိနေတာဘာလဲဆို string id ဖြစ်နေလို့ string ကနေ integer ကိုပြောင်းပြင်နေဆိုရင် integer pass in ဆိုကျွန်တော်တို့ကstr id string id ကိုကျွန်တော်က integer ဖြစ်ပြောင်းပေးလိုက်လို့ရတယ် product ဆိုကျွန်တော်မပါလာသေးတယ်ဟုတ်လား
production လာပြီ okay ဒီကနေစပြီးကျွန်တော် shopping cart ကိုကျွန်တော်ဆက်ပြီးရေးရမှာဖြစ်တယ်ဗောနော် shopping cart ကိုကျွန်တော်ဒီမှာမရေးရသေးဘူး cart ထဲကိုမထည့်ရသေးဘူးဗောနော်ကျွန်တော်ဒီမှာဆက်လုပ်ရမှာပါလေဆို shopping cart ကို section scope တွေကနေရှာမယ် shopping cart ကိုကျွန်တော်ရေးရအောင်ပါဗောနော်အဲ shopping cart ထဲကိုကျွန်တော်ကဟိုသတ်ထည့်မှာဗောနော်ကျွန်တော်တို့ class ရေးလိုက်အောင်လေကျွန်တော်ဒီ logic တွေမရသေးဘူးဒါဆိုဒီထဲမှာကျွန်တော်တို့က class တစ်ခုရေးမယ် shopping cart shopping cart shopping cart ကဘယ်ထဲမှာထည့်ထားမယ်ကောင်းလဲဆို session scope ထဲမှာထည့်မယ်ကောင်းပြဆိုတော့ကျွန်တော်တို့ကသတိထားဖို့လိုတယ် session scope တရားတွေက serializable interface ကို serializable interface ကို serializable interface ကိုကျွန်တော် implement လုပ်ထားမှာရ okay shopping cart ပေါ့နော် serialization လုပ်ဖို့လိုတဲ့အတွက်ကျွန်တော် serialization id ကိုကျွန်တော်ထည့်ထားဖို့လိုတယ်အဲ့ဒီမှာ method တစ်ခုကျွန်တော်တို့ထည့်ရမှာရ method တစ်ခုထည့်ပေါ့နော်အဲကျွန်တော်တို့ဒီမှာ method တွေကျွန်တော်ရေးထားလိုက်အောင်ဒီမှာ shopping cart နေနဲ့ကျွန်တော်သုံးကျင်တဲ့ဟာကျွန်တော်တို့ interface ကိုရေးကြည့်အောင်နော် interface ကိုရေးအောင် class မလုပ်တော့ဘူးじゃ class မသုံးတော့ဘဲね extend ဆိုပြီး extend ဆိုကျွန်တော်သွားလိုက်အောင် serializable interface ဆို extend လုပ်တယ် interface နေနဲ့ interface တောင်းလိုက်အောင်okay shopping cart ပေါ့နော် shopping cart interface interface ဆိုတော့ကျွန်တော်တို့ဒီမှာ login နဲ့ method တွေပဲကျွန်တော်ရေးထားခဲ့လို့ရတာဘာလို့မလဲဘော white edge ပေါ့နော် product တွေထည့်လို့ရတယ် product တွေ add လုပ်လို့ရတယ်ပြီးတော့မှသူ့စီမှာ int int size is size ဆိုကျွန်တော်သိလို့ရတယ်ဒါဘာလဲဆိုတော့ abstract method တွေကျွန်တော်ရေးသွားတာပေါ့နော်ပြီးရင်ကျွန်တော် white clear ပေါ့နော် clear လုပ်လို့ရတယ်အဲ့ပြီးတော့မှကျွန်တော်ဒီမှာပါလဲဆိုတော့ဟိုကျွန်တော် sales ရှိအောင်နော်ရောင်းထားတဲ့ sales တွေကျွန်တော်ဈေးရောင်းမယ်ဆိုကတ်ထည့်ထည့်တယ်ကတ်ထည့်ထည့်တယ်ပြီးလို့ရှိရင်ရောင်းလာဖြစ်တယ်တဲ့ data တွေနဲ့ကျွန်တော်ဘယ်လိုရှိမှာလဲပေါ့နော်ဟို size နောက်ပြီးတော့ထားအောင်ရကျွန်တော်ဒီမှာ int ဆိုပြီးတော့မှအဲ sub total ပေါ့နော် total လို့ခြင်းနေပေါ့နော် total ပဲထားလိုက်ပါတော့ဗျာTOTL total shopping cart နေနဲ့သူကသိကျင်တာကဘာလဲဆိုသူတက်ကတ်တွေထည့်လို့ရတယ်ပြီးရင်သူရဲ့ကတ်ကို clear လုပ်လို့ရတယ်သူမှ count ကဘယ်လောက်ရှိလဲဆိုတော့ကျွန်တော်သိနိုင်တယ်ပြီးရင်သူရဲ့ total amount percent ဘယ်လောက်ကျလဲဆိုတော့သိနိုင်တယ်ဟုတ်ပြီ size လို့ပြောမလား size လို့ပြောမလား size ဆိုတော့ကျွန်တော်တို့ဒီ size ပေါ့နော်အဲ item စရဲ့ထားတော့ item count ဆိုကျွန်တော်ပြလိုက်အောင်ဗျ item count ဘယ်နှခုကတ်ထဲမှာရှိသလဲပေါ့ဆိုတာတွေကိုကျွန်တော်တို့သိနိုင်ရဲ့ပတ်သက်တည်ရှိရမယ် interface တွေရှိတော့ဟုတ်ပြီဒါကိုကျွန်တော်တို့ကဒီ cart model ဒီကျွန်တော်တို့ဒီ shopping cart ထဲမှာဒါ interface ကိုကျွန်တော်သုံးလိုက်တယ် login interface ရေးလိုက်တယ်ပြီးတော့မှကျွန်တော်တို့ဒီ session scope ထဲရနေပြီးတော့မှကျွန်တော်တို့ဒီ shopping cart ကိုကျွန်တော်တို့အနေဝsession scope ထဲကနေပြီးတော့ကျွန်တော်တို့ session ကိုကျွန်တော်ရင်ယူရမှာပေါ့နော်အဲ var ssi ပေါ့ session ကိုကျွန်တော်ရင်ယူရမှာ session scope ထဲကနေပြီးတော့ data ကိုကျွန်တော်လိုချင်တာဖြစ်တဲ့အတွက်လိုချင်တာဘာလဲဆိုတော့ဒီ http session ရှိမှာ session scope ထဲကနေ data ကိုကျွန်တော်ထုတ်ယူလို့ရမှာဒီတော့လေးမှာတောင်းလို့သမီးတို့လည်းလည်းမျက်စိလည်သွားမလားမသိဘူးကျွန်တော်ပြန်ရှင်းပြဖို့လို့မထင်ဘူးပေါ့နော်ကျွန်တော်ပြန်ရှင်းပါပြဖို့လိုမယ် shopping cart ကိုကျွန်တော် class မရေးချင်သေးဘူးရေးချင်သေးတော့ကျွန်တော် interface ပဲသုံးလိုက်တယ် shopping cart တွေကဘာလို့လို့ရမလဲဆိုတော့ကျွန်တော် method တွေ define လုပ်လိုက်တယ်သူ့ထဲကို product တွေထည့်လို့ရတယ်ပြီးသူ့ကိုမရောင်းတော့ဘူးဆိုရင် clear လုပ်လိုက်လို့ရတယ်ပြီးတော့မှသူ့ရဲ့ item count ဆိုတာဘယ်လောက်ရှိသလဲဆိုတာသိချင်တယ်နောက်ပြီးသူ့ရဲ့ total ဆိုတာသိချင်တယ် velocity method တွေထည့်ထားမှာပေါ့နော်ပြီးသူ့ check out လုပ်တာတွေပါကျွန်တော်တို့လာအောင်ပါလေသူ့ထဲမှာရှိတဲ့ sales ကိုကျွန်တော်တို့ပြန်ယူရယ်ပေါ့နော်ဆိုတာတွေလာဖို့ရှိသေးတယ်တော်တော်စီတော့ကျွန်တော်ဒီတိုင်းထားထားလိုက်တယ်ဟုတ် login နဲ့ method တွေကိုကျွန်တော် interface ကိုဖြည့်ထားလိုက်တယ်ပေါ့အဲ့ဒီ interface ကိုကျွန်တော်တို့က sublet ထဲမှာ controller ထဲမှာကျွန်တော်ပြန်ယူသုံးတယ် session လောလောဆယ်မသုံးအောင်ဘူး session ကျွန်တော်ယူလိုက်တယ်ပေါ့နော် session ကကျွန်တော်ဘယ်ရယူမလဲဆိုတော့ request တွေရနေပြီးတော့မှ get session မနေ့လုံးကကျွန်တော်ဟို counter လေးတွေမှာသုံးတယ်လို့ပဲသူ့ true ဆိုပြီးတော့ machine create လုပ်ပြီးတော့မှ session ကိုစောက်ခိုင်းလိုက်ပြီးတော့မှဒီနေရာမှာကျွန်တော်တို့က var ပေါ့နော်သူ့ရဲ့ cut ကိုကျွန်တော်လိုချင်တယ်session တွေက get attributes ကျွန်တော်တို့ကပါလဲဆိုတော့
cut သူ့ရဲ့ cut ဆိုတဲ့နာမည်နဲ့ attribute ကျွန်တော်ရှာခိုင်းလိုက် cut ပေါ့နော်ဒါပေမဲ့ဒီနေ့လေးမှာကျွန်တော် tag casting လုပ်လိုက်မယ်အဲ shopping cut shopping cut interface အနေနဲ့ tag casting လုပ်ခိုင်းလိုက်ဒါ cut အနေနဲ့ရလာပေါ့နော်ဒီမှာကျွန်တော်က cut ကနားဖြစ်နေကျွန်တော်ကဘာပြီးဆက်လုပ်အောင်လဲဆိုတော့ if နားဖြစ်နေတယ်ဆိုရင် cut ကနားဖြစ်တယ်ဆိုရင်ကျွန်တော် cut create လုပ်မယ်ကျွန်တော်ဒီမှာဘာလုပ်လို့လဲဆိုတော့ CRE ကြည် create shopping cart ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့က add cart to session scope session scope တိုထည့်မယ်အရင်ဆုံး shopping cart ထဲကနေ session http session ထဲကနေပြီးတော့မှကျွန်တော် shopping cart ကိုယူတယ်မရှိရင် shopping cart ကို create လုပ်တယ် cart ကို session scope တိုထည့်တယ်အာဒီ line ပြီးသွားရင်တော့ shopping cart ကတေချာပေါက်ရှိသွားပြီပေါ့နော်ရှိသွားပြီဆိုတော့ကျွန်တော်ဒီနေ့နေ့မှာမပါလို့လို့ဆိုလို့ရှိရင် cut ကို cut ထည့်ကိုကျွန်တော်ကပါချင်မယ်ဆို product ထည့်မယ် cart cut add ဆိုပြီးတော့မှကျွန်တော်ဒီ product ဆိုရှေ့မှာရှာထားခဲ့တဲ့ product find id ကျွန်တော်တို့ဒီ interest jsp ကနေပါရောက်လာမယ်ဆိုတော့ product id ကပါလာတယ်ပါလာတယ်ကိုကျွန်တော်ထုတ်ယူတယ်ပြီးတော့မှ model တွေကနေပြီးတော့မှကျွန်တော် product object ကိုပြန်ယူတယ်ပြီးတော့မှ shopping cut ထည့်ကို cut ထည့်ကိုပေါ့နော်ကျွန်တော် product ကိုထည့်လိုက်တယ် object ချင်းချင်းcommunicate လုပ်နေတဲ့စကားကိုမြင်စေခြင်း ਨੇ အဲပြဿနာကဗျကျွန်တော်တို့တာလို့သမီးတို့ကိုကျွန်တော်တို့ဒီတင်တဲ့နေရာမှာဟို class ကြီးအများကြီးသုံးပါသေးပဲနဲ့ကျွန်တော်ယူသုံးပါသလိုဖြစ်နေတော့နည်းနည်းလေးစိတ်ကြုံမကောင်းဘူးပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ဒီကနေစပြီးတော့မှနည်းနည်းချင်းထိထိသွားကြတာပေါ့ get servlet context ဒါ file ဆို servlet ဒီ shopping cart ရဲ့ controller တွေကိုကျွန်တော်တို့က define လုပ်တာပေါ့နော်ပြီးတော့မှ get request dispatcher forward လောက်တော့မှာဆိုတော့ request dispatcher ကိုကျွန်တော်တို့ယူရမှာပေါ့နော် request dispatcher မှာကျွန်တော်က index.jsp ကိုပဲကျွန်တော်တို့ပြန်ပြီးတော့မှာ forward လုပ်ပြီးလိုက်မယ်ဆိုပြီးဒီလိုရေးလိုက်တော့ okay ဒါတော့ပါလေဆို shopping cart ကို add to cart လုပ်တဲ့ controller လေးကိုကျွန်တော်ရေးလိုက်တာကျွန်တော်တို့ controller ဆိုတာဘာဆိုလာလဲဆိုတော့ jsp ဘက်ကနေပြီးတော့မှာ request ရောက်လာတယ် cart add ဆိုတာရောက်လာတယ်တော့ပြန်ရောက်တော့မယ် subject ကိုရောက်တယ် subject တွေရောက်မှသူက controller user ရဲ့ action ပုံမှာမူတည်ပြီးတော့မှ user ရဲ့ action ကိုမူတည်ပြီးတော့မှသူကဘာလုပ်မလဲ model တွေကို data တွေ update လုပ်တယ် shopping cart ဆိုတာကျွန်တော်တို့ model နောက်ပြီးတော့မှ product model ဆိုတာလည်း model product model တွေကသူ့ရဲ့ data သက်ဆိုင်ရဲ့ data ကိုယူတယ်ယူပြီးတော့မှကျွန်တော် shopping cart ကို product ဆိုသတ်ထည့်ပေးတယ်အားလုံးပြီးသွားတဲ့အခါမှာကျွန်တော်တို့ကဘယ်လိုသက်ပြန်ပြခိုင်းလဲဆိုတော့ index.jsp ကိုပြန်ပြီးတော့မှပြခိုင်းတယ်အဲ့တော့သူကဓမ္မလုပ်နေတာလေဆိုတော့ဒီ controller ဆိုတဲ့ဒီအပိုင်းလေးကိုကျွန်တော်လုပ်နေပါတော့MVC pattern ဆက်ဒီလှုပ်လှုပ်ပုံကိုကျွန်တော်တို့ပြီးမှကျွန်တော်ရှင်းပြရအောင်ဗျာဒီမှာနည်းနည်းတော့ MVC တွေကိုဝင်သွားသလိုဖြစ်နေတယ်ပေါ့နော် Okay ဒါပြီးတော့မှ MVC ကဘယ်လိုလှုပ်လှုပ်နေရလဲဆိုတာကျွန်တော်နည်းနည်းပြန်ရှင်းပြပါမယ်ပေါ့နော်ဒီတစ်ခေါက်ကတော့ဗျာ cut ကို object ဆောက်ဖို့ကျွန်တော် class မရသေးဘူးဒါပေမဲ့ကျွန်တော် interface ကိုသုံးလိုက်တယ် cut ကိုကျွန်တော် product ထည့်ထားလို့ရတယ်ပြီးတော့မှကျွန်တော် subject ထည့်ရနေပြီးတော့မှ forward လုပ်လို့ရတယ်ကျွန်တော် login နဲ့ code တွေကိုကျွန်တော်ဒီမှာရေးထားလိုက်လို့ရတယ်တဘောတခုပြကျွန်တော်ဒီမှာ not a static method interface in my static method ရေးလို့ရတယ်ကျွန်တော်ဒီဒါဆိုရင်ကျွန်တော် static method ကိုကျွန်တော်ရေးလိုက်ရပါတော့လောလောဆယ် public static shopp ing shopping cart shopping cart ပေါ့နော်အဲဒါတော့ကျွန်တော် generate ဆိုကျွန်တော်ရေးလိုက်ပါလောလောဆယ်တော့ return နာပဲကျွန်တော်ပြထားလိုက်ဒါဆိုရင်ကျွန်တော်တို့ဒီဒီ cut servlet ထဲမှာကျွန်တော်တို့ကတော်တော်စင်မရှိသေးဘူးဒါပေမဲ့ရေးထားလို့ရတယ်ဗျဒီမှာဒါဆိုရင် cut ပြင်ချင်း shopp interface ထဲမှာကျွန်တော်က generate ဆိုပြီးရေးလိုက်ဒီထဲကိုကျွန်တော်ပြင်လိုက်အောင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲဘာလုပ်မလဲဆိုလို့ရှိရင် session ထဲကို session ထဲကိုကျွန်တော်တို့က set attribute ဆို attribute နေနဲ့ကျွန်တော်ကတောင်းပြီးသတ်မှတ် attribute နေရမှာလဲဆိုတော့ cut ဘယ်သူထည့်မှာလဲဆိုတော့ဒီ cut ကိုထည့်shopping cart ကို session scope ကိုမရှိရင်ထည့်လိုက်ရှိလို့ရှိရင်ကျွန်တော်ကတောင်းပြန်ယူတော့မယ်ဆိုတော့လုပ်နေပါလားဒီနေ့လည်းဒါဆိုကျွန်တော်ကြည့်မယ်ဆိုကျွန်တော် interface တွေကိုတုံးလိုက်တဲ့အတွက်ကျွန်တော်ဒီ business logic ရေးတဲ့နေရာပေါ့ကျွန်တော်ရေးယူသုံးပြီးရေးထားလို့ရတယ် interface တွေမှာဒီ method တွေလိုတယ်ဒီ method တွေလိုတယ်ဒီ method တွေလိုတယ်ဆိုချက်သွားလိုက်အဲ implementation ကကျွန်တော်တို့ဒါဒီကျွန်တော်တို့ subject ကြီးပြီးသွားတဲ့အချိန်မှာကျွန်တော်တော့တော်ပြန်ပြေးလိုက်လို့ရတယ်အဲဘာလို့ရမလဲဆိုကျွန်တော်သိရဆိုလို့ရှိရင် interface တွေမှာကျွန်တော် abstract method တွေရေးထားပြီးတော့မှအော်မဆိုင်တဲ့နေရာအော်တခြားနေရာတွေမှာကျွန်တော် code ကိုပြအောင်ရေးထားလို့ရတယ်ပေါ့နော်ဒါ interface layer ဒီအကျိုးရှိတဲ့အသုံးပြုပုံတစ်ခုလေးဖြစ်ပါတယ်
အထူးသဖြင့်ပြန်ကျွန်တော်တင်းတင်းနဲ့ရေးရတယ်ပေါ့တယောက်တစ်ခုရေးရဆိုပြဿနာမရှိဘူးကိုယ့်ဟာကိုယ်ကိုပြီးမှကိုယ်ရေးရအောင်နော်ဒါပေမဲ့တင်းတင်းနဲ့ရေးတယ်ဆိုရင်အရင်ဆုံး interface ကို define လုပ်ပြီးတော့မှဒီဘက်တင်းက interface ကို implement လုပ်တဲ့အပိုင်းကိုရေးအဲနောက် team တစ်ခုကဒီ interface ကိုသုံးတဲ့အပိုင်းကိုရေး interface မှာသတ်မှတ်ထားတဲ့အတိုင်းရေးမယ်ဆိုရင်ကျွန်တော်တင်းခွဲပြီးရေးတယ်ဆိုရင်လည်းရေးရတာအဆင်ပြေတယ်ပေါ့နော်အဲဒါကတော့ကျွန်တော် interface လေးရဲ့အသုံးဝင်တဲ့နေရာဖြစ်ပါတယ် okay အရန်ရှိဝိုင်းကြည့်မကောင်းတော့ကျွန်တော်ဒီမှာခဏရပ်ပါမယ်ဗျာ